အားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Microsoft Excel 2019ထဲမှာ Conditional formatting သင်ခန်းစာကိုလေ့လာပေးရမှာဖြစ်ပါတယ်လေ့လာမှာဖြစ်ပါတယ်ကျွန်တော်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ပေါ့နော် MITDC official YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မှဆိုရင်တခြားသင်ငယ်ချင်းတွေကိုပါမျှဝေပေးခဲ့ပါအောင်နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ပေါ့နော်ဒီသင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ်ဒီနေရာမှာအရင်ဆုံးကြိုတင်ပြီးတော့ကျွန်တော်တို့ရဲ့ဇာတ်ခွက်လေးတွေဆွဲထားပေးတာရှိပါတယ်ဒီနေရာမှာဆိုရင် number ရှိမယ်names ရှိမယ်မြန်မာ English math chemistry physics bio ပေါ့နော်ဒီလိုမျိုးဘာသာရပ်လေးတွေရှိတာပေါ့နော်6ဘာသာဒီဘက်မှာဆိုရင်တော့ name ပါအဲ့ဒါလေးတွေကိုကျွန်တော်တို့ကနေပြီးတော့ဇာတ်ခွက်တစ်ခုဖန်တီးရှင်တယ်ပေါ့နော်အခုဆိုရင်တော့သူကဇာတ်ခွက်မပါသေးဘူးပေါ့နော်ဇာတ်ခွက်မပါသေးဘူးဆိုတော့ကျွန်တော်တို့ကဒီမြင်တွေ့နေရတဲ့ဇာတ်ခွက်တွေကပါလဲပေါ့နော်ဒါတွေကကြတော့ exam မှာ automatic grade လေးတွေဖော်ပြထားတာဖြစ်ပါတယ်အဲ့ဒီ grade လေးတွေကိုကျွန်တော်ဖြောက်ရှင်တယ်ဆိုရင်တော့ view ကနေပြီးတော့ grade line ကိုဖြောက်လိုက်လို့ရှိရင်ကျွန်တော်တို့ grade တွေမရှိတော့ပါဘူးเนาะကဲဒါဆိုရင်တော့အခုရှိမှဆိုရင်ကျွန်တော်တို့ဇာတ်ခွက်line လေးတွေထည့်မှာပေါ့နော် home ထဲကိုတော့မယ် home ထဲကနေပြီးတော့ဒီနေရာမှာ border လေးတွေရှိပါတယ်အဲ့မှာ border မှာ all border နဲ့လိုက်လို့ရှိရင်ဒီလိုမျိုးတွေline ခွက်လေးတွေနဲ့မြင်တွေ့ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုအဲ့ဒီ line လေးတွေကိုကျွန်တော်တို့တခြား design တွေပြောင်းလို့ရလားဆိုတော့ပြောင်းလို့ရပါတယ်ကဲကျွန်တော်တို့က border လေးတွေပြောင်းချင်တယ် line border လေးတွေပြောင်းချင်တယ်ဆိုရင် line style ကိုဝင်ပေးရမှာဖြစ်ပါတယ် line style လေးပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒါလေးကိုတစ်ချက်နဲ့လိုက်လို့ရှိရင်ဒီလိုပုံစံမျိုးဖြစ်တော့တာပေါ့နော်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒီ conditional formatting နဲ့လေ့လာအောင်မှာဖြစ်လို့ပေါ့နော်ဒီနေရာမှာကျွန်တော်တို့ဒီခဏန်းလေးတွေပေါ့နော်ခဏန်းလေးတွေမြန်မာစာမှာ35မဲရတယ်အင်္ဂလိပ်စာမှာ36math မှာကြတော့80ခွန် chemistry မှာ35 physics မှာ69 bio မှာ35ဆိုပြီးတော့အမှတ်ကိုစီရရှိထားရတာပေါ့နော်ကဲဒါဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့ကနေပြီးတော့အမှတ်တူရလေးတွေကို color တစ်မျိုးစုမှန်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့က home ထဲကိုတော့မယ် home ထဲကနေပြီးတော့ conditional formatting ထဲကိုဝင်မယ် highlight cell rules ထဲကိုထည့်ဝင်ပါတယ်အမှ greater than နဲ့ကျွန်တော်အရင်ဆုံးနမူနာပြပေးမှာဖြစ်ပါတယ် greater than 56ကနေစမှာ40ကနေစမယ်ဆိုရင်40ပေါ့နော်40 greater than ပေါ့နော်40အထက်ပေါ့နော် greater than 40အထက်40အထက်ဆိုရင်ဒီနေရာမှာ39ပါမယ်40ပေါ့နော်အဲ့ဒါလေးတွေအကုန်လုံး color တစ်မျိုးပေါ့နော်ကျွန်တော်ကနေပြီးတော့ဒီ color မကြိုက်ဘူး green နဲ့တောင်းမယ်ဆိုရင်တော့ green ကိုရွေးပြလိုက်ပေါ့နော်ဒါဆိုရင် green ဒါ40အထက်ဟာဒါတွေအကုန်လုံးဟာဘာဖြစ်တော့လဲဆိုတော့ဒါဆိုင်ဝိတ်အောင်တဲ့လူတွေပေါ့နော်မက်ဆင်းအောင်တဲ့လူတွေဖြစ်ပါတယ်ကဲဒါဆိုရင်40အောက်ဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲပေါ့နော်ဒါကိုကျွန်တော် cancel လုပ်လိုက်မယ် cancel လုပ်လိုက်ပြီးတော့ conditional formatting highlight cell rules မှာဆိုရင် less than 40ပေါ့နော် less than 40ဆိုတာအမှတ်40အောက်ပေါ့နော်အမှတ်40အောက်ရတဲ့လူကဘာလို့ပါလဲအမှတ်40အောက်ရတဲ့လူထဲမှာဆိုရင်ကြော်လာပါမယ်နော်ကြော်လာပါမယ်တင်ထွန်းပါမယ်နောက်ပြီးတော့မောင်ဘာပါမယ်နောက်ပြီးတော့ဆူဆူပါမယ်နောက်ဒီမှာဆိုရင်အေးပေါ့နော်အေးပါမယ်လှပါမယ်မောင်ပါမယ်ပေါ့နော်ဒီလူတွေက40အမှတ်40အောက်ဖြစ်တဲ့အတွက်သူကအနီအောင်လေးနဲ့ပြထားတယ်အဲ့ဒါဇိုင်ဝိတ်ကြားတဲ့လူတွေပေါ့နော်အဲ့လိုမျိုးခွဲခြားပြီးတော့သုံးတဲ့နေရာမှာဒီ conditional formatting ကိုသုံးပြီးတော့အလုပ်လုပ်ကြမှာပေါ့နော်ကဲနောက်ထပ်တစ်ခုကဒီနာမည်လေးတွေပေါ့နော်ဒီမှာဆိုရင်လည်းနာမည်လေးတွေရှိပါတယ်အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ဒါ conditional formatting တော့မယ် highlight cells rules မှာ equal to နဲ့လိုက်မယ်နော် equal to format cells that equal to ဥပမာဆိုပါတော့ကျွန်တော်တို့အမောင်လို့ရိုက်ထည့်လိုက်ပါမယ်မောင်ဆိုရင်ဒီမောင်ထဲမှာဝင်တော့တယ်ပေါ့နော် okay နေပါမယ်ပြီးရင်ကျွန်တော်တို့ဒီ conditional formatting ထဲမှာ highlight cells မှာ more rules ဆိုတာရှိပါတယ် more rules မှာဆိုရင်ကျွန်တော်နောက်ထပ်ကိုထပ်ထည့်ရှင်တဲ့အရာလေးတွေကိုကျွန်တော်ထပ်ထည့်လို့ရမှာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီနေရာလေးမှာကျွန်တော်နောက်ထပ်ဒီမှာ design လေးတွေပြင်ဆွဲပေးလို့ရပါတယ်နောက်ထပ်ကောဘာတွေလုပ်လို့ရသေးလဲဆိုရင်ဒီနေရာမှာ conditional formatting ထဲဝင်မယ် highlight cells မှာဆိုရင် equal to ပြီးရင်ကျွန်တော်တို့
ဒီမှာကိုကြိုက်တာကိုရိုက်ထည့်လို့ရပါတယ်ဒီလိုပုံစံမျိုးလေးကိုလည်းတော်လို့ရတယ်ပြီးရင်တော့ကျွန်တော်တို့ကဒီမျိုးတော့ဒီကိုကဒီ color လေးတွေမကြိုက်ဘူးကျွန်တော်တို့ပုံစံလေးတွေအများကြီးပြောင်းချင်တယ်ဆိုရင်ပြောင်းလို့ရပါတယ်เนาะcustom format မှာဆိုရင်ဒါ format set ပေါ့နော် format set မှာဆိုရင်တော့ကျွန်တော်တို့ရဲ့ field မှာpattern လေးတွေထည့်လို့ရသေးတယ်เนาะဒီ pattern ပုံစံမျိုးမကြိုက်ရင်တခြားပုံစံလေးတွေထည့်လို့ရတယ်ပုံစံကိုကြိုက်တဲ့ပုံစံလေးတွေတုံးမယ် automatic pattern color ကတော့ကျွန်တော်ကဒီနေရာမှာတီးတောင်ဆိုပြီးတော့အစိမ်းရောင်လေးနဲ့ထားပေးလိုက်မယ်เนาะဒီလိုပုံစံမျိုးရပြီဆိုရင်တော့ okay နှိပ်ပေးလိုက်လို့ရပြီဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်က okay နှိပ်ပါမယ်ဒီနေရာလေးမှာပေါ့နော်မောင်မောင်ဆိုတဲ့ဟာလေးပေါ့နော်ဒါဆိုရင်ဒီနေရာမှာရောကျွန်တော်တို့မောင်မောင်လို့ရိုက်ထည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့တွေဒီကောင်နဲ့တူအောင်ကျွန်တော်တို့တွေဘယ်လိုလုပ်လို့ရသေးလဲဆိုတော့ကျွန်တော်တို့ဒီ conditional formatting ကိုတော့မယ် highlight cells ကိုတော့မယ် equal to ကိုဝင်မှာပေါ့နော် equal to ကိုနှိပ်လိုက်တဲ့အခါမှာဒီမှာမောင်မောင်ဆိုပြီးတော့ရိုက်ထည့်ထားမှာပေါ့နော်ပြီးရင်တော့ကျွန်တော်အခုနကဒီ format မှာပေါ့နော် format မှာမိမိကြိုက်တဲ့တက်ပုံစံမျိုးလေးတွေကိုရွေးချယ်ပေးမယ်ပေါ့နော်ဥပမာဒီ color ဆိုရင်လည်းဒီ color ပြီးရင်design လေးတစ်ခုကိုရွေးမယ် okay နှိပ်မယ်ပေါ့နော်ပြီးရင်တော့ okay နှိပ်ပါမယ်ဒါဆိုရင်ဒီမှာမောင်မောင်ဆိုရင်ဒီနေရာလေးမှာလည်းကျွန်တော်တို့ကမောင်မောင်ဆိုပြီးတော့ရိုက်ထည့်ပါမယ်နော်အဲ့ဒါကြတော့ကျွန်တော် select မှတ်ထားမှတာလင်သူကအလုံးလုံးမှာဖြစ်တဲ့အတွက်ကျွန်တော်အရင်ဆုံးဒီကောင်လေးတွေကိုတခုကိုလုံလိုက်တာနဲ့ကျန်တဲ့တခုကျန်တဲ့နေရာလေးတွေမှာပါကျွန်တော်လိုက်ပြောင်းစေချင်တယ်ဆိုရင်ဒီမျိုး select မှတ်ပါ select မှတ်ပြီးတော့ conditional formatting highlight set rules equal to ကိုနှိပ်ပါမယ် equal to မှာကိုတခုခုထပ်ထည့်ပေးရမှာဖြစ်ပါတယ်ဥပမာကိုဆိုရင်လည်းကိုပေါ့နော်ကျွန်တော်တခုခုထပ်ထည့်ရမှာပေါ့နော်ပြီးရင်တော့ဒီနေရာလေးကိုတစ်ချက်လာမယ်ပြီးရင် format custom format ကိုလာပါမယ် custom format မှာဆိုရင် pattern မှာမိမိကြိုက်တဲ့ရာတခု color လေးတခုကိုရွေးပါရွေးပြီးရင်တော့ဒီ pattern style ကိုလည်းကျွန်တော်လိုချင်တဲ့ပုံစံမျိုးလေးတွေပြောင်းလိုက်ပါပြီးရင်တော့ okay နှိပ်ပါokay ကိုထည့်နှိပ်ပါနော်ကိုဆိုတဲ့ဟာလေးဒီလိုမျိုးပေါ်လာပြီဆိုရင်ဥပမာမောင်ပါနေရာမှာကိုလို့ကျွန်တော်တို့ရိုက်ထည့်လိုက်တာပေါ့နော်အဲ့နောက်ခောက်လိုက်လို့ရှိရင်ဒီပုံစံမျိုးကိုသူကကြားလာမှာဖြစ်ပါတယ်ဥပမာကျွန်တော်တို့နောက်ထပ်ဒီနေရာလေးမှာနေမင်းဆိုတဲ့နေရာမှာကိုထည့်ရေးပါမယ်အဲ့နောက်ခောက်လိုက်ရင်သူကအတူတူဖြစ်လာတာပေါ့နော်ဒါကြတော့ color formatting လို့လည်းခေါ်တယ် conditional formatting လို့လည်းခေါ်တာပေါ့နော်ကဲနောက်ထပ်ကောကျွန်တော်တို့ဗာတွေတည်ထားတဲ့အရာတွေရှိလဲဆိုတော့ဒီ conditional formatting မှာဆိုရင် highlight set rules ပေါ့နော်ပြီးရင်ဒါတွေအကုန်လုံးကိုကျွန်တော်တို့ select မှတ်ပြီးမှကျွန်တော်တို့နောက်ထပ်ဘာလုပ်လို့ရသေးလဲဆိုရင်ဒီနေရာလေးမှာclear rules ပေါ့နော် clear rules from selected cells clear rules from entire sheet entire sheet နေလိုက်လို့ရှိရင်အကုန်လုံးပေါ့နော်ကျွန်တော်တို့တွေအကုန်လုံးလုပ်ထားတဲ့ဒီ rules လေးတွေပေါ့နော် rules လေးတွေအကုန်လုံးပျောက်တော့ပြီးတော့ကျွန်တော်စိတ်ကြိုက်ပေါ့နော်ပြန်ပြီးတော့အသုံးပြုရှင်တယ်ဆိုရင်ပြန်အသုံးပြုလို့ရမှာဖြစ်ပါတယ်ဒါကြတော့ conditional formatting မှာဆိုရင်လုပ်လို့ရတဲ့အရာလေးတွေပေါ့နော် new rule ထည့်လို့ရတယ် clear rules လုပ်လို့ရတယ် manage rules လုပ်လို့ရတယ်ပေါ့နော်နောက်ပြီးတော့ဒီဘက်မှာဆိုရင် color scale လုပ်လို့ရတယ်icon set လေးတွေလုပ်လို့ရတယ်ပေါ့နော် icon set လုပ်တဲ့နေရာမှာဆိုရင်လည်းဒါပုံစံလေးတွေပေါ့နော်ဒါအမျိုးမျိုးအများပုံစံလေးတွေအများကြီးရှိပါတယ်ဒါလေးတွေလားဒါမျိုးလေးလားပေါ့နော်ဒါမျိုးလေးလားပေါ့နော်ဒါမျိုးလေးလားဒါမျိုးလေးလားကျွန်တော်ကြိုက်တဲ့ပုံစံမျိုးလေးတွေအသုံးပြုလို့ရတယ်ပြီးရင်တော့ကျွန်တော်ဒီ more rules တွေဝင်လိုက်တဲ့အခါမှာဒါ rules လေးတွေကလည်းပုံစံလေးတွေအများကြီးဒီမှာအသုံးပြုလို့ရချီတာကိုတွေ့ရမှာဖြစ်ပါတယ်ကဲဒါဆိုရင်နောက်ထပ်ပုံစံလေးတွေကရောဒီ new formatting မှာဆိုရင် icon set ရယ်2 color scale ရယ်ပေါ့နော်2 color scale ရှိမယ်3 color scale ရှိမယ်ပြီးတော့ data bar ရှိမယ်ပေါ့နော် data bar ရှိမယ် icon set ရှိမယ်ပေါ့နော်ဒီနေရာမှာ value ရယ် type ရယ်ပေါ့နော် value ရယ် type ရယ်ဒါလေးတွေကိုလည်းနားလည်ထားဖို့လိုပါတယ် okay နှိပ်ပါမယ်ဒါတွေကကြတော့ရွေးကြည့်ပေါ့နော်ကိုစိတ်ကြရွေးကြည့်လို့ရပါတယ်ဒါဆိုရင်ပုံစံလေးတွေတစ်မျိုးပြောင်းသွားမှာဖြစ်ပါတယ်ဒါမျိုးလေးတွေလည်းအသုံးပြုလို့ရပါတယ်ဒါကြောင့် conditional formatting က icon set ထဲမှာကျွန်တော်ကကိုစိတ်ကြယူသုံးတဲ့ဟာလေးတွေဖြစ်ပါတယ်ပြီးရင်တော့ဒီ color scale ပေါ့နော် color scale မှာလည်းမိမိကြိုက်နေတဲ့ color scale လေးတွေကိုကျွန်တော်
ထည့်ပေးလို့ရပါတယ်တူရလေးတွေပေါ့နော်သူကကျွန်တော်တို့တွေဒီမှာဆိုရင်60ဆိုရင်60ပုံစံမျိုးလေးတွေပေါ့နော်80ခွန်100ပေါ့နော်ပြီးရင်ဒီဘက်မှာဆိုရင်20နှစ်ဒါဆိုရင်36ပေါ့နော်55 55 55 55 55 55ဆိုရင်ကာလာတွေတူနေရတယ်85 85 85 85 style လေးတွေတူတယ်ကာလာလေးတွေတူတယ်ဒီလိုပုံစံမျိုးလေးတွေခွဲပြီးတော့အသုံးပြုတာဟောကျွန်တော်တို့ကဘာလုပ်တယ်လို့ခေါ်လဲဆိုတော့ conditional formatting လုပ်တယ်လို့ခေါ်ပါတယ်ဒါ conditional formatting မှာဆိုတော့ရှင်းပြမယ်ဆိုရင်တော့အများကြီးရှိပါတယ် data bar ရှိမယ်အမျိုးမျိုးပေါ့နော်စကြိုက်ယူပြီးတော့အသုံးပြုလို့ရပါတယ် top button rules ရှိတယ်ဘာနော် top 10 items ရ top 10% ရပေါ့နော် button 10 item ရ button 10% ရပေါ့နော်ဒါတွေအကုန်လုံးကိုမင်းကိုယ်တိုင်စမ်းကြည့်ပေါ့နော်စမ်းကြည့်ပြီးတော့အသုံးပြုကြည့်ပါကျွန်တော်ကတော့ဒီမှာနမူနာလေးတွေပဲလုပ်ပြတော့တာဖြစ်ပါတယ်နော်ကဲ equate to ရှိမယ် between ရှိမယ် between ဆိုတာကြတော့ခဏလေးတွေခဏနှစ်ခုပေါ့နော်ဥပမာ90ကနေ100ကြားကိုကာလာတစ်မျိုးပေါအောင်လုပ်မယ်ပေါ့နော်ကဲဒါဆိုရင်ဒါတွေအကုန်လုံးကိုကျွန်တော်တို့ကဖြောက်ရှင်းတယ်ဆိုရင်ဖြောက်လို့ရသလားဆိုတော့ဖြောက်လို့ရပါတယ် select all ပေးမယ်ဆိုရင်ဒီ down လေးကို select all ပေးပြီးရင် conditional formatting clear rules ကိုတခြားနဲ့ clear rules from slider cells clear rules from entire sheet ဆိုပြီးတော့မိမိကြိုင်နေတဲ့အားရွေးပေးလိုက်လို့ရှိရင်အဲ့ဒါလေးတွေအကုန်လုံးပျောက်တော့မှာဖြစ်ပါတယ်ကဲဒါကတော့ conditional formatting နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြတော့တာဖြစ်ပါတယ်ဒီသင်ခန်းစာကိုကြိုင်နေတဲ့ဆိုရင်တော့တခြားသင်ငယ်ချင်းတွေကိုလည်း like and share လေးပြင်မျှဝေပေးခဲ့ပါဦးနော်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာလည်းပြန်လည်ဆုံတွေ့ရပါမယ်အားလုံးစိတ်ရှင်းတာရန်ကိုကျမ်းမာခြင်းနဲ့ပြည့်စုံပါစေခင်ဗျာ